ရှူကေမစတီရဲ့ Facebook နဲ့ YouTube channel တွေကနေကြိုးစားပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဖက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးကတော့ဆွစ်ဇာလန်နိုင်ငံအရက်ဖက်ဆိုင်ရာအားကစားခုံရုံးမှာအယူခံမှုကကြားနာစစ်ဆေးခဲ့ပြီဖြစ်ပါတယ်ကြားနာစစ်ဆေးမှုရဲ့ဆုံးဖြတ်ချက်အဖြစ်ကိုတော့လာမယ့်ဇူလိုင်လ၄လောက်မှာစီရင်ဆုံးဖြတ်မယ်လို့ဆိုတာပါမန်ချက
ဒီနေ့ကျွန်တော်တို့ရဲ့အင်္ဂွင်းပွဲစဉ်6ပွဲကိုမြို့ကန်ပြိုင်ဘက်အသင်းရဲ့ Real Madrid thing got all through ye in Gwen Poison Chabwe go, Yogan Pian Bat in ye Quema Zabu, Kanla Mukangea Beme, Pecha like Delo, Sobare, Real Madrid got all, San Diego Banibe Quin got all, Pound Dangaya Tamboshide, Same here de Murigo, Pilo Nirajao, in Gwen Poison ego, Yandin ye, Destifano Quema Zabu, Season Taraba, Atletico Madrid, Tawan Shidurega, Real Madrid in a Lecha in Gwen Chabwe go, Gzalo Baga, through ye Wanda Metropolitano Quema Zabu, Kanlan Gabeme, Real Baga, through ye Yandin Quin. Destifano Quinguda, Tobu Melo, Sugabi, Atletico Ye, Kalamugo, Pechagera, Pibare, the car Christian Bellis, the year Tom Mangama, Wufreza Haguro, Uyopa, Tedigla, PSGA, Koyubo, Pilo, Navy Pibare, Nasakuna, Yashide, Ivory Ghost, Tom Mangamagaro, Dinia di Goma, Bellisga, Ne, Tokwabo, Piercinida Pibi, Uyopa, Chamianli, Bianwago, Gazajanello, Sotaduba, PSGaro, Zahago, Pound, Dancha, Salone, Kalambo, Piercinibi, Bellis Bagale, Yang Tobwe, Shinija. ပြင်သစ်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ဘရစ်ရှာဒေါ်မန်ကလည်းသူတို့ရဲ့တောင်မန်ကစားမှာဂျေဒန်ဆန်ချိုကိုရောင်းထုတ်ဖို့စဉ်းစားနေပြီဖြစ်ကြောင်းသိရပါတယ်။ဒေါ်မန်ကတော့ငွေကြေးခက်ခဲတွေကြုံတွေ့နေရခြင်းမရှိတာကြောင့်ဆန်ချိုကိုရောင်းချမှာမဟုတ်ဘူးလို့ကြေညာထားပေမဲ့လက်ရှိမှာတော့ဒေါ်မန်ဘက်ကနေဆုံးပေါင်130ဆက်5သန်းကနေပေါင်130ရာ20ထိပေးပါကရောင်းချဖို့စဉ်းစားနေပြ
ဘိုင်ယာလီဗာကူဆင်ရဲ့ကွင်းလင်ကစားမှာခါယာဟာဗတ်ကိုပြောင်းလဲစိတ်ဝင်စားနေတာကြောင့်ဆန်ချိုကိုအလိုရှိတဲ့အသင်းကယူနိုက်တက်အသင်းနဲ့သာရှိတော့တာပါဘိုင်မြူနစ်သင်းကနေထွက်ခွာဖို့ပြင်ဆင်နေတဲ့ပြည်သစ်ကွင်းလေကစားမထူလီဆိုကတော့ယူနိုက်တက်ကခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ရဲ့ကစားမဟောင်းတူဖြစ်တဲ့ရာဖီယယ်ကတော့သူ့ရဲ့ကလပ်ဟောင်းအနေနဲ့ဘိုင်ယန်ကအရေးချင်းရှိတဲ့ကွင်းလေကစားမကိုခေါ်ယူသင့်ကြောင်းနဲ့သူဟာယူနိုက်တက်မှာအောင်မြင်နိုင်တဲ့ကစားမတစ်ယောက်ဖြစ်လိမ့်မယ်လို့ဆိုခဲ့တာပါတက်25နှစ်အရွယ်ရှိတဲ့ပြည်သစ်ကွင်းလေကစားမကတော့ပြီးခဲ့တဲ့2019ခုနှစ်ကလီယွန်ကနေပေါင်48တန်းနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပြီးစာချုပ်သက်တမ်းက2022ခုနှစ်ထိရှိသူပါသမားလိုရှိနေတဲ့ Chelsea ကလည်း IS ရဲ့ဂိုသမာအိုနာနာကိုကန့်လတ်မှုတွေပြုလုပ်ခဲ့ပြီးနွေရာသီမှာအရခေါ်ယူဖို့ပြစ်မှတ်ထားနေပါတယ်။ IS ရဲ့ဂိုသမာအိုနာနာကိုတော့ PSG နဲ့ Chelsea အသင်းတွေကအပြိုင်စိတ်ဝင်စားနေတာဖြစ်ပြီး IS ကတော့သူတို့ရဲ့ဂိုသမာကိုရှော့စင်းနဲ့ရောင်းချမှာမဟုတ်ပဲထိုက်တန်နဲ့ပြောင်းရွှေ့ခြင်းရမှသာရောင်းမယ်လို့ဆိုရပါ Chelsea ဘက်ကကင်မရွန်လယ်ရွေးစဉ်ဂိုသမာကိုပေါင်28တန်းနဲ့ကန့်လတ်မှုပြုလုပ်ထားပြီး PSG ကလည်းအဲ့ဒီတန်ကြေးတိုင်းပေးဖို့အသင့်ရှိနေတယ်လို့ဆိုရပါChelsea ဘက်ကစပိန်ဂိုသမားခက်ပါအရီဇာဘလကာကိုရောင်းထုတ်ဖို့ပြင်ဆင်နေတာကြောင့် IS ရဲ့ဂိုသမားကိုအလိုရှိနေတာလည်းဖြစ်ပါတယ်Chelsea ဟာ Leicester City ရဲ့နောက်ခံလူဘန်ချေဝက်ကိုခေါ်ယူဖို့ကတဖြည်းဖြည်းနှိမ့်ဆက်လာပြီလို့ British Media တွေမှာဖော်ပြထားပါတယ် Leicester ကတော့ချေဝက်ရဲ့နေရာမှာအစားထိုးနိုင်မဲ့ကစားသမားကိုရှာဖွေနေစေဖြစ်ကြောင်းနဲ့ Southampton ရဲ့ဘယ်နောက်ခံလူ Bertrand ကိုဆွေးနွေးနေကြောင်းသိရတာပါ Leicester ဘက်ကချေဝက်အတွက်ပေါင်65တန်းကနေတန်း80ကြာအလိုရှိနေပြီးChelsea ဘက်ကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ပြောင်းရွှေ့ခြင်းကိုတော့ညှိနှိုင်းနေရဆဲဖြစ်ပါတယ်Juventus အသင်းကလည်း Everton နဲ့ကစားသမားအလဲလဲပြုလုပ်ဖို့စီစဉ်နေပါတယ် Juventus ကသူတို့ရဲ့ကွင်းလင်ကစားသမား Adrian Rabiot နဲ့ Everton ရဲ့နောက်ခံလူ Lucas Digne တို့ကိုအလဲလဲပြုလုပ်ချင်နေတာပါ Everton နီးပြ Carlo Ancelotti ကတော့ကွင်းလယ်ပိုင်းကိုအားဖြည့်နေတာကြောင့်ဥရောပထိပ်တန်းကလပ်တွေအများစုစိတ်ဝင်စားနေတဲ့ Adrian Rabiot ကိုပေါင်တန်း30နဲ့ပြီးခဲ့တဲ့နှစ်ပတ်ကျော်ကကမ်းလှမ်းထားမှုကို Juventus ကငွေသားထက် Everton ရဲ့ဘယ်နောက်ခံလူ Digne ကိုပြန်လဲလိုရှိနေကြောင်းတောင်းဆိုခဲ့တာပါပရီးမီယာလိဂ်ကလပ်တွေကတော့ပြီးခဲ့တဲ့ရက်ပိုင်းကကူးစက်ရောဂါရှိမရှိစစ်ဆေးမှုထပ်မံပြုလုပ်ခဲ့ပြီးနောက်ပရီးမီယာလိဂ်ကလပ်သင်းတစ်ခုမှာကူးစက်ရောဂါခံစားရတဲ့ကစားသမားတယောက်တွေ့ရှိခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့ပရီးမီယာလိဂ်က9ကြိမ်အထိစစ်ဆေးခဲ့ပြီးနောက်ကစားသမားစုစုပေါင်း14ယောက်အထိရောဂါကူးစက်ခံထားရတာပါ။9ကြိမ်စစ်ဆေးမှုကတော့ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကနေ9ရက်နေ့အထိစစ်ဆေးခဲ့တာဖြစ်ပြီးစုစုပေါင်း1213ယောက်အထိစစ်ခဲ့တာလည်းဖြစ်ပါတယ်။
Barcelona သင်းရဲ့နီးပြားခီကေစတီယန်ကတော့လက်ကျန် La Liga ပွဲစဉ်တွေမှာ Champions League ကိုရရှိဖို့ကျွန်တော်တို့အသင်းကလက်ထဲမှာသာရှိနေတယ်လို့ဆိုပါတယ်။လက်ရှိမှာတော့ Barcelona ဟာပွဲစဉ်28ကစားပြီးတဲ့အချိန်58မှတ်ရထားပြီးဒုတိယနေရာက Real Madrid ကို2မှတ်အသာရထားတာပါ။ပွဲချက်ကစားရမယ့်ပွဲစဉ်တွေရှိပေမဲ့ပွဲစဉ်7ပွဲလုံးကိုသူတို့အနေနဲ့နိုင်အောင်ကစားနိုင်စွမ်းရှိကြောင်းနဲ့ကစားမားတွေပြန်ဆုံလာပြီးဖြစ်လို့ La Liga Champions League ကိုအရယူသွားမယ်လို့ကြုံဝါလိုက်တာလည်းဖြစ်ပါတယ်။အသလတီကိုမက်ထရစ်ကလည်းတရုတ်စူပါလိဂ်ကလပ်ကခေါ်ထားတဲ့သူတို့ရဲ့ကစားမဟောင်းယန်နီကာရက်စကိုကိုအငှားတက်တန်းတိုးဖို့ပြင်ဆင်နေပါတယ်။အသလတီကိုဟာတရုတ်စူပါလိဂ်ကဒါလီယန်အသင်းကနေဇန်နဝါရီကာလတုန်းကရာသီဝက်အငှားခေါ်ထားတဲ့ကာရက်စကိုကိုရာသီကုန်လာလီဂါပွဲစဉ်တွေပြီးတဲ့အထိအငှားစာချုပ်ချုပ်ဆိုဖို့ကမ်းလှမ်းခဲ့တာဖြစ်ပြီးတရုတ်စူပါလိဂ်ကလပ်ကလက်ခံပွဲရှိနေတာပါ။ကာရက်စကိုဟာအသလတီကိုမက်ထရစ်ကိုရောက်ရှိပြီးကတည်းက၅ပွဲအထိပါဝင်ကစားခွင့်ရထားသူဖြစ်ပြီးရာသီကုန်မှာအသင်းမှာဆက်ရှိဖို့လိုရှိနေသလိုနောက်ရာသီမှာလည်းမက်ဒရစ်အသင်းမှာဆက်ကစားဖို့ကြိုးပမ်းသွားဖို့ရှိနေတယ်လို့တရုတ်မီဒီယာတွေမှာဖော်ပြထားပါတယ်။အာစနယ်သင်းရဲ့ကွင်းလေကစားမဟောင်းဆန်တီကဆိုလာကတော့ဗီလာရီယယ်နဲ့စာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့အသင်းကနေထွက်ခွာဖို့စီစဉ်နေပြီဖြစ်ပါတယ်။35နှစ်အရွယ်ရှိတဲ့ကဆိုလာကတော့ဗီလာရီယယ်အသင်းအတွက်ရာသီကုန်ထိကစားပေးသွားမှာဖြစ်ပြီးရာသီကုန်ဘက်ကသူ့ရဲ့ကစားမဘွားဘလို့အဆုံးသတ်မလဲဆိုတာမသေးကြသေးကြောင်းထုတ်ဖော်ဝန်ခံခဲ့တာပါ။အာစနယ်သင်းကတော့သူ့ရဲ့ကစားမဟောင်းကိုနီးပြအဖွဲ့ဝင်တွေကိုထည့်သွင်းဖို့ကြိုးပမ်းနေတယ်လို့ပြီးခဲ့တဲ့နှစ်ပတ်ကျော်ကဗြိတိန်မီဒီယာတွေမှာဖော်ပြထားသလိုစန်တီကဆိုလာကတော့နီးပြဘွားကိုစောစောစီးစီးဝင်မှာမဟုတ်ပဲသူ့အနေနဲ့ကစားမဘွားကအနားယူခဲ့ပါကအားကစားဒရိုက်တာအဖြစ်လုပ်ချင်တယ်လို့ဆိုခဲ့တာပါ။အာစနယ်ဟာတိုက်စင်မူတကူကိုအသေးအံရှာဖွေနေဆက်ဖြစ်ပြီးရီယယ်မက်ဒရစ်ရဲ့လူငယ်တိုက်စင်မူလူကာယိုဗစ်ကိုပြန်လည်စိတ်ဝင်စားလာပါတယ်။ရီယယ်ဒီအပြောင်းရွှေ့ကာလမတိုင်မီကတည်းကလူကာယိုဗစ်ကိုခေါ်ယူဖို့အာစနယ်ဘက်ကအချိန်ဟုန်မြင့်ကြိုးစားထားပေမဲ့ရီယယ်ကရောင်းထုတ်ဖို့အစီအစဉ်မရှိဘူးလို့ဆိုခဲ့တာပါ။ဒါပေမဲ့ရီယယ်နီးပြဇီနီဒီဇီဒန်ကလာမယ့်ရာသီမှာခီလီယန်အမ်ပပေဟာလန်တို့လိုကစားသမားတွေကိုရီယယ်အတွက်ခေါ်ယူဖို့ရှိတာကြောင့်လူကာယိုဗစ်ကိုရောင်းချဖို့စီစဉ်နေသလိုစပိန်မီဒီယာအချို့မှာတော့အာစနယ်အနေနဲ့လူကာယိုဗစ်ကိုအငှားနဲ့ခေါ်ယူပွဲရှိကြောင်းဖော်ပြထားတာလည်းဖြစ်ပါတယ်။လီဗာပူးသင်းရဲ့စပိန်ကိုယ်သမားအဒရီယန်ကတော့ဒီနေ့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်ပေမဲ့သူ့အနေနဲ့လီဗာပူးမှာပဲဆက်ရှိမယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ချန်ပီယံလိပြိုင်ပွဲတုန်းကအတ္တလတီကိုမက်ဒရစ်နဲ့ပွဲမှာအမားတွေကျူးလွန်ခဲ့မှုကြောင့်ပြည်သက်တွေဝေဖန်မှုများစွာရှိနေပေမဲ့သူ့အနေနဲ့ရာသီကုန်ထိအသင်းမှာဆက်ရှိမှာဖြစ်လို့လာမယ့်ရာသီမှာလည်းလီဗာပူးမှာဆက်ကစားပေးမယ်လို့ဆိုခဲ့တာပါ။ချယ်ဆီသင်းကနေထွက်ခွာဖို့ပြင်ဆင်နေတဲ့နောက်ခံလူဇူးမားကိုတော့ထော့တနမ်ဟော့စ်ပါအပြင်အေဗာတန်အသင်းကပါခေါ်ယူဖို့ပြင်ဆင်လာပါတယ်။စပါနီးပြဂျိုဆေမော်ညိုကတော့သူ့ရဲ့တပည့်ဟောင်းဇူးမားကိုခေါ်ယူဖို့ကမ်းလှမ်းမှုစတင်ပြုလုပ်ခဲ့ပေမဲ့ချယ်ဆီဘက်ကပေါင်တန်း30လောက်ထိလိုရှိနေတာပါ။25နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကတော့လာမယ့်ရာသီမှာလမ်ပတ်ရဲ့အသင်းမှာပုံမှန်ကစားခွင့်ရဖို့မသေးကြတဲ့အနေထားကြောင့်စပါကခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးစပါဘက်ကအများဆုံးပေါင်တန်း20လောက်သာပေးနိုင်ပွဲရှိနေတာပါ။အေဗာတန်ကတော့သူ့ရဲ့ခံစစ်ပိုင်းအတွက်ဇူးမားကိုလို့ရှိနေပြီးအငှားနဲ့ခေါ်ယူကစားခဲ့မှုတဲ့သူတို့ရဲ့ကစားသမားဟောင်းကိုဂူဒီဇင်ဘက်ကိုအရာခေါ်ယူခြင်းနေတာလည်းဖြစ်ပါတယ်ကစားမကိုတိုင်ကချက်စီကထွက်ခွာခွင့်ပြုခဲ့ပါကသူ့အနေနဲ့ဆရာဟောင်းဖြစ်တဲ့ဂျိုဆီမွန်ညိုရဲ့အသင်းကိုပြောင်းရွှေ့ပွဲရှိတယ်လို့သူ့ရဲ့မိတ်ဆွေပေါင်းသင်းတွေကထုတ်ဖော်ပြောကြားခဲ့တာပါPSG အသင်းကတော့သူတို့ရဲ့ Super Star တိုက်စစ်မှု Kylian Mbappe ကိုမကြမီအချိန်တွင်တက်တန်းတိုးသွားမှာဖြစ်ကြောင်းနဲ့ရာသီမစသည်မီစာချုပ်သစ်ချုပ်ဆိုနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ် Kylian Mbappe ကတော့ Real Madrid အပါအဝင်ထိပ်တန်းကလပ်တွေအများကြီးကအလိုရှိနေပေမဲ့ PSG ရဲ့ဥက္ကဋ္ဌဖြစ်သူက Kylian Mbappe ကိုအသင်းမှာကာလရှည်ကြာထားသွားဖို့စီစဉ်ထားကြောင်းနဲ့သူတို့အနေနဲ့စာချုပ်သစ်ချုပ်ဆိုဖို့အမြန်ဆုံးကြိုးပမ်းနေတယ်လို့ဆိုတာပါ Mbappe ကိုတော့ Real Madrid က2021ခုနှစ်ရာသီမှာခေါ်ယူဖို့သတင်းတွေထွက်ခဲ့ပေမဲ့ PSGဘက်ကလောက်ခလာစာတုံးမြင်ပြီးခီလီယန်အမ်ဘပ်ပေကိုထိမ့်သိမ်းသွားဖို့ပြင်ဆင်ထားသလိုအဓိကကစားမတွေအချို့ကိုလည်းဆက်ပြီးထိမ့်သိမ်းသွားဖို့ပြင်ဆင်နေတယ်လို့ဆိုတာပါရိုမာသင်ကတော့အာစနယ်ကခေါ်ယူထားတဲ့ဟန်ရီမက်ကာတာရီယန်နဲ့ယူနိုက်တက်ကခရစ်မော်လင်တို့နှူးကိုအပိသက်စာချုပ်ချုပ်ဆိုနိုင်ဖို့ဒီတစ်ပတ်အတွင်းအရာစူးစမ်းသွားပွဲရှိကြောင်းအားကစားဒရိုက်တာဖြစ်သူကထုတ်ဖော်ကြေညာခဲ့သလိုချယ်ဆီရဲ့တောင်ပံကစားမဘက်ဒရိုကိုလည်းအရာခေါ်ယူနိုင်တော့မှာဖြစ်ပါတယ်ဘက်ဒရိုကတော့စီးရီးကလပ်သင်းတွေအများကြီးကခေါ်ယူဖို့စိတ်ဝင်စားပေမဲ့ရိုမာကို၃နှစ်စာချုပ်နဲ့ပြောင်းရွှေ့ဖို့သဘောတူညီထားပြီးဖြစ်တာကြောင့်မကြမီအချိန်တွင်အဲ့ဒီကစားမ၃ယောက်စလုံးကိုကြေညာနိုင်တော့မယ်လို့ရိုမာဘက်ကထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ